အားလုံးမင်္ဂလာပါဒီနေ့ဒီဗီဒီယိုထဲမှာတော့ Google account မှာ recovery phone recovery email ဘယ်လိုထည့်ရမလဲဆိုတာကို tutorial အနေနဲ့တင်ဆက်ပေးသွားမှာဖြစ်ပါတယ်ကျွန်တော်တို့ဘာလို့ဒီ recovery phone number ဒီ email လေးဖြည့်ရလဲဆိုတော့ခုရဲ့ Google account password မေ့သွားတဲ့အခါမှာ cancel လုပ်ရအောင်ပေါ့နော် recovery phone number ဒီ email လေးဖြည့်ထားရတာဖြစ်ပါတယ်ဆိုကျွန်တော်တို့ recovery phone number ဖြည့်ဖို့အတွက်ခုရဲ့ Google account ထဲကို login ဝင်ကြမယ်ကျွန်တော်ဒီညာဖက်တောင်းက profile လေးကိုနှိပ်မယ်manage your google account ထဲဝင်မယ်ပြီးလို့ရှိရင်ကျွန်တော်ဒီ security ဆွဲနေအောင်သွားမယ်ကျွန်တော်ဒီအောက်နာမှာ recovery phone number ပေါ့နော်ဒီမှာကိုယ်က phone number ဖြည့်မယ်ဆိုလို့ရှိရင် recovery phone ကိုဖြည့်မယ် email ဖြည့်မယ်ဆိုလို့ရှိရင် recovery email ကိုဖြည့်ရမှာဖြစ်ပါတယ်နောက်ခုလုံးကတော့သဘောတရားအတူတူပဲဖြစ်ပါတယ်ကျွန်တော်ကတော့ recovery email နဲ့လုပ်ပြမှာဖြစ်ပါတယ်ဒီမှာသူက password download ပေါ့နော် password download လို့ရှိရင်ဒီ Google account ရဲ့ password ကိုရိုက်ထည့်ပေးရမှာဖြစ်ပါတယ်ပြီးရင်ကျွန်တော်တို့ next ကိုနှိပ်မယ်ပြီးလို့ရှိရင်ကိုဖြည့်မယ် recovery email လေးလိပ်စာကိုဖြည့်ပေးရမှာဖြစ်ပါတယ်ကျွန်တော် email လိပ်စာဖြည့်လိုက်မယ်ပြီးရင်ကျွန်တော်တို့ next ကိုနှိပ်မယ်ပြီးရင်သူကဆောင်းနာဖြည့်ထားတဲ့ email လိပ်စာလေးကိုသူကကောက်ကူဝင်မှာဖြစ်ပါတယ်။အဲကောက်လေးကိုဖြည့်လိုက်မယ်။ပြီးရင်ကျွန်တော်တို့ verify ကိုနှိပ်လိုက်မယ်။ recovery email ဖြည့်တာပြီးဆုံးသွားပြီဖြစ်ပါတယ်။အားလုံးပဲအဆင်ပြေမယ်လို့မျှော်လင့်ပါတယ်။ကျေးဇူးတင်ပါတယ်။